ုးချင်းမင်းကြီးတယောက်ကွာနေပြောင်းလဲရှိတာကလေးမိသားမနက်ကနေညဒီမအားဘူးကလေးတွေရဲ့တာဝန်ပေါ့အမှုချင်းဆိုရင်တော့မျက်နှာတော်တော်ပျောက်နေအဲအဲ့လိုတိတ်ပြီးတော့သူကတခါလေးလဲသောတာကြီးရဲ့အားလေးလဲတူတယ်ကလေးကကိုကိုရဲနဲ့ငငယ်တော့မလှဘူးလေတော်တော်ရုပ်ဆိုးတဲ့ထဲမှာပါတယ်သွားလဲပြင်ထားတယ်နှာခေါင်းလဲပြင်ထားတယ်အမှန်တိုင်းပြောတာမင်းစီလဲဖေလာထိုးတာလေကိုမျက်နှာမပြင်ထားတဲ့စိတ်ပိုင်းနဲ့အများကြီးပဲကလေးမွေးတော့ကြတယ်လိမ်မရဘူးလေ Original သူ Original ရုပ်ထွက်တာဆိုနှာခေါင်းလေးကပွပွလေးဆိုအဲသူကြီးလာလို့လှချင်တယ်ဆိုတော့ပြေးပေးမှာပါကိုလည်းပြင်ထားတာဆိုတော့လေinterview မဖြေရတဲ့နှစ်လောက်ရှိပြီ။မနစ်ကကကြီးခါကိုရုပ်ရှင်ကပေးရပါတော့။အဲဒီလိုမျိုးပရိသတ်တွေရှိမီဒီယာတွေရှိမထွက်တာဆိုရင်တော့တနှစ်လောက်ရှိပြီလို့ထင်ပါတယ်ဟုတ်။ဟုတ်။အဲတနှစ်ပြည့်ကအမတ်တရားလေးဖြစ်သွားအောင်ပြော်ကလေးတွေကလည်းလှုပ်စီခြင်းတာပေါ့နော်။အဲပြန်ပြီးတော့ပြောသေးခြင်းနဲ့လူလဲဆောင်သေးခြင်းနဲ့ဆိုတာနဲ့ပွဲလေးလှုပ်ဖြစ်တာပါဟုတ်။ပို့ပြီးတော့ပြောစရာကောင်းသွားတာပေါ့နော်။အဲမင်္ဂလာဆောင်တော့ကျတော့အဲ့လိုခက်ခဲတွေကလည်းအများကြီး။ပြီးတော့အဲ့လိုနည်းနည်းမိသားစုညလည်းအဲ့လောက်မရင်းနှီးသေးတဲ့ပုံစံမျိုးရှိရပါတော့။ဒီနှစ်ကတော့လုံးဝပျော်စရာကြီးပါဟုတ်။တင်နေပြီဒီဖြစ်လဲဆိုကလေးကတော့ပြင်းမှန်းတာပေါ့ပူလဲပူတယ်တော့နေရာဒီတော့အဲပျော်စရာတော့အများကြီးကောင်းပါတယ်အဓိကကတော့အဲ့လိုဟိုပွဲတက်လာတဲ့ကိုယ့်ရဲ့တငယ်ချင်းတွေမိတ်ဆွေတွေပျော်စီခြင်းနဲ့ဆန္ဒနဲ့လို့ဆိုရော်လေးလည်းအများကြီးထည့်ပြီးတော့မှဟိုပေါ့ပါပါလေးပဲလုပ်ဖြစ်တာပေါ့ဝဲရတာဟုတ်တူတူထားတော့မရှိဘူးအဲ့လိုပွဲနေတော့ပေါ့နော်တနည်းပြလို့ရှိရင်တော့ဆာအဲ့လိုအလူလေးနဲ့ဟိုပေါ့ပါပါလေးပဲနေမယ်ပေါ့ဒါပေမဲ့ကလေးတွေကသူတို့ကသူတို့ပန်းကျဲခြင်းတယ်ပေါ့နော်ဟာလည်းဘုံကြီးကလည်းလက်စုပ်ပန်းလေးကင်ပြီးမယ်ဆိုတော့ဟာအဲ့လိုရှိရင်တော့မင်္ဂလာတပွဲထပ်ဆောင်ကြမယ်ပေါ့ပြီးတော့ရှေးတစ်ခေါက်ကကြတော့အဲ့လိုလက်မှတ်ထိုးတဲ့ဧကံပွဲပုံစံလေးပဲဆိုတော့ဒီနေ့မင်္ဂလာထပ်ဆောင်မယ်ဆိုပြီးအဲ့လိုလက်စုပ်ဆွတ်တဲ့အစီအစဉ်တွေပါထည့်လိုက်တာပေါ့ဟုတ်ဟုတ်ညီမတို့ကြတော့ဟာအရင်ထဲကဟိုငယ်ငယ်လေးတွေကမောင်နှမ၄ယောက်နဲ့ဘေးဖန်မီပုံစံပေါ့နော်အဲတကယ်ကိုရင်းနှီးနှီးနေကြတဲ့ပုံစံမျိုးဆိုတော့အခုလိုမျိုးကိုယ့်ရဲ့ကိုယ်ပိုင်မိသားစုဘွားရတဲ့အချိန်မှာလည်းအဲ့လိုကလေးတွေအများကြီးနဲ့မိသားစုစုစုလင်းလင်းပြောစရာကြီးဆိုတော့အယံဝမ်းသာပါဟုတ်ဟုတ်ပွဲလို့ရတာရမ်းပြင်ပန်းတယ်ကိုက surprise တွေပါလည်းမလုပ်နိုင်တော့ဟာကလေးကကိုယ့်လက်ထဲမှာတည်းအဲ့လိုမောင်သူ့အကိုအမကြီးလက်ထဲမှာရှိတာပုံများတယ်အဲ့လိုကလေးအချင်းချင်းပဲပြန်ထိန်ကြတာများတာပေါ့နော်အဲပျော်တာဆိုလို့ရှိရင်ဒါတော့အရင်ကတော့နားမလည်ဘူးပေါ့ကိုကကလေးမင်မဟုတ်တော့အမေကအများတိုင်းပြောတာတခုခုဆိုလို့ရှိရင်ဟိုအားမရတာဖြစ်စီရင်တဲ့စိတ်များတာတွေပါကိုကလေးရင်းနဲ့ပတ်သက်လို့ရှိရင်မှကိုကအဲ့အဲ့ဒါတွေကိုချင်းစာပုံမိဘတကယ်ဖြစ်လာမှပြီးတော့ဘလောက်ပဲအဲ့လိုပင်မပင်မကိုကလေးလေးရောက်မျက်နှာမြင်လိုက်ကိုကသူတို့အတန်ကြားရင်ဘလောက်ပဲသူတို့နားဆူဘလောက်ပဲကမင်းတော့အရှိမဟိုဆော့ဆော့ပေါ့နော်ကိုကအဲ့ဒါကိုကြည့်ပြီးကျင့်တဲ့နေရာပေါ့ဟုတ်ကားလေးရတာအခု9လခွဲပါဟုတ်ပြောင်းလဲရသူကအရင်တအားလဲတယ်လူဟိုပြောလို့ရှိရင်လည်းသူတိနေတယ်လို့ပုံစံကြီးပေါ့အဲ့ဒါကတော့တော်တော်တူကြတယ်ဟုတ်ရုပ်ရှင်မင်းသမီးတယောက်ဘွားကလည်းပြောင်းလဲရှိတာကလေးမိသားမနက်ကနေညတီမအားဘူးကလေးတွေရဲ့တာဝန်ပေါ့မိုးလင်းကနေမိုးချုပ်ကြည့်သူတို့ဘာလို့ပြင်ကောင်းမလဲအဲသူတို့ဟိုတောင်းဆိုတာအကုန်လုံးလိုက်ပြရတယ်လိုက်ပို့ရတယ်ပြီးတော့ဒီတောင်းအတွက်ဒီစဉ်းစားပြရတယ်အဆောက်အအုံရပေါ့နော်နောက်တစ်ခုကကဈေးကလည်းရောင်းရသည်ဈေးတွေကလည်းဖြစ်သွားသည်ဆိုင်ရန်လည်းဖွင့်ထားတဲ့ကကြတော့အဲ့လိုမျိုးဆိုတော့ဟိုတခြားစီပဲဘွားကလေထင်တော့မထင်သားတော့ခါကြရလေအော်လုံငါမင်းသမီးလောက်တော့ပင်မန်းလာပြီထင်တာကလေးမြေပိုပင်မန်းနေလို့ကလေးရကြတော့ထုံးစံတိုင်းသွားနေနေညနေကတော့မှားတာပေါ့အဲတနေကွာတော့အလုပ်လုပ်တယ်ညကျရင်ကိုယ့်ရဲ့အချိန်ကသူ့အတွက်ပေါ့အဲမျက်နာရကြည့်လိုက်မြေတွင်းရောက်ပဲမနေ့ကအလုပ်လုပ်တယ်ညဆိုကလေးတိတ်နေအလုပ်ဖြစ်နေဟာအမှုချင်းဆိုရင်တော့မျက်နာတော်တော်ပျောက်နေအဲအဲ့လိုတိတ်ပြီးတော့သူကတခါလေးလဲသောတာကြီးရဲ့အားလေးလဲတူတယ်ကလေးကဘယ်လိုပြောမလဲကိုကိုရဲနဲ့ငငယ်တော့မလှဘူးလေတော်တော်ရုပ်ဆိုးတဲ့ထဲမှာပါတယ်သွားလဲပြင်ထားတယ်နှာခေါင်းလဲပြင်ထားတယ်အမှန်တိုင်းပြောတာမင်းစီလဲဖေလာထိုးတာလေကျန်တာတော့ original ပေါ့နော်ပြောမျက်လုံးကလည်းငငယ်တော့ဆိုမျက်မှန်ပါဝါဟိုကလေးဖြင့်အဲ့တော့လေးစားပြစ်ထားတာကိုမျက်နှာမပြင်ထားတဲ့စိတ်ပိုင်းနဲ့အများကြီးပဲကလေးမွေးတော့ကြတယ်လိမ်မရဘူးလေ original သူ့ original ရုပ်ထွက်တာဆိုတော့နှာခေါင်းလေးပွပွလေးဆိုအဲသူကြီးလာလို့လှချင်တယ်ဆိုတော့ပြေးပေးမှာပါကိုလည်းပြင်ထားတာဆိုတော့လေဟုတ်ကမစင်းစားနိုင်သေးဘူးလို့ဆိုတော့ခုမှကလေးမွေးထားတာ9လကျော်ဆိုတော့လေကိုကလေးတော်မှဟိုဟာထိုင်တော့မထိုင်ထိုင်သေးဘူးပေါ့နော်အဲအဲ့လိုအကျွဲမျိုးဆိုတော့ဒီမေးဝဖြေဖို့じゃနည်းနည်းစောသေးတယ်လို့ထင်ပါတယ်ဟုတ်ဟိုကဘာလို့ဖြေသားလေးကိုတကယ်လို့ဖြေတယ်အတူတူထက်စားရဲ့ဟိုကအင်းကကလေး3ယောက်ကပူတက်တက်လှုပ်တယ်ဟုတ်ကဲ့မျက်စိရောက်ကတော့ပျောက်မခဲ့ဘူးဟုတ်ဟုတ်တယ်ကူထိမ့်နေရဟုတ်ဟ
ဟာလေ तू อ่ะအမြဲတမ်းပါတယ် तू လိုက်မပွင့်ကို့ပို့မယ်လို့လည်းမကြည့်ဘူးလေဟုတ်ကဲ့ဟာအဲ့တော့ဟာဟိုဟာပေါင်ချိန်ရဟိုဟာလောက်ပဲရှိမယ်100 125 120အဲ့လောက်ပဲရှိမှာပေါ့နော်အခုကတော့ဟိုဟာလောက်ရှိခဲ့အခုက160ကျော်အဲ့တော့မနေ့ပြန်ချတာပေါင်20ကျော်လောက်ကလေးမွေးပြီးပြန်ချတာပေါ့နော်အရင်တော့ကကြာလို့ပိတ်ပိတ်နဲ့ပိတ်ပိတ်လေးပြီးတော့ဟိုဇက်ကားရဲ့ character ရပေါ့မိကအညူကြီးလိမ့်ထားတာဆိုတော့ပိတ်ပိတ်မဲမဲလေးပေါ့ကွယ်အခုနဲ့ကတော့တော်တော်ကွာပါမင်းနဲ့မင်းချစ်သူနဲ့အနည်းဆက်ချင်ရဲ့နဲ့ဆလောင်းဘုံနှစ်ချက်ကိုပြီးဒီကလမ်းမှာကျတော့တစ်ခါမှမမြိုက်ဘူးရဲ့ character ပေါ့နော်အဲ့လိုမင်းကလေးချင်းကြိုက်တဲ့ character ဆိုနည်းနည်းကြိုက်ရရှက်ရှက်တာဟုတ်တယ်မက်ကြီးကြတော့လေကိုရဲ့အမလိုမျိုးနေရာဆိုတော့တကယ်ချင်းလိုနေရာဆိုတော့သူကအိုက်ကမှကိုရဲ့ချစ်သူဘောပြားနေရာဆိုတော့နည်းနည်းရိုက်ရတာဟုတ်ရိုက်တော့တော့စိမ့်တာပေါ့နော် character ရဲ့ဘယ်လိုလဲမသိဘူးရဲ့ရှက်လေးရှက်တယ်ရိုက်ရတာဒါပေမဲ့အဲ့လိုအမတ်တရားရတော့အများကြီးပေါ့နော်မက်ကြီးလည်းတော်တယ်ဒီကမှဟုတ်ဘလို့ရှက်ခဲ့လဲဆိုတော့ဘလို့ပြောမလဲ तू ကကြတော့ဟိုယောက်ျားလေးလုံးဝအဲ့လိုကကိုယ်နေပိုင်းစားပြီးရောအဲ့လိုပစိုးတွေပါနေအဲ့လိုပုံစံမျိုးဆိုတော့ကိုကလုံးဝရည်ကြီးတဲ့မိန်းကလေးပုံစံမျိုးဆိုတော့ဟိုဒီတိုင်းတက်တက်တိူးဆောင်ရတာကကြတော့လွဲတယ်လေမိန်းကလေးချင်းချင်းကြတော့ကိုယ်တကယ်ချင်းဒီအကိုအမလိုမျိုးကြီးဖြစ်နေတော့ तू နဲ့အဲ့လိုဖတ်ရတာကြီးစကားပြောရတာကြီးကြတော့ဘလို့လဲမသိဘူးနှစ်ယောက်လုံးကလေအဲ့ဆက်ဆက်ချင်းမှာတော်တော်လေးချင်းရတယ်ဟုတ်ကောင်းဆုံးတော့လုတ်တာပဲသူချုပ်စင်းနေဆိုလို့ရှိရင်ကြီးစင်လို့လေအဲ့လိုမနေအောင်လာရရှိရဲ့ပြီးတော့ဒီကားထဲမှာဆိုလို့ရှိရင်အဲ့လိုဟိုကတဲ့စင်းတွေလည်းပါတယ်လေအဲ့ဒါကြတော့ကိုယ့်အတွက်ကနည်းနည်းကိုယ့်ကဒရမာပဲရိုက်ခဲ့တာများတော့အဲဒီကားကညီမအတွက်ပထမဦးဆုံးဟာတာလုတ်ရှင်ကားပေါ့နော်အဲ့လိုမျိုးဆိုတော့ဟိုကားတဲ့ခန်းဒီပါဆိုတော့တော်တော်လေးကြိုးစားတယ်ကိုယ်နေကတိတ်ပါဟိုမရိုက်ဘူးတဲ့ပုံစံမျိုးဆိုတော့ပြောင်းလဲသွားမှာတော့ရုပ်ပေါ်တော့ရုပ်ကတော့တော်တော်ပြောင်းသွားမယ်ခန္ဓာကိုယ်တွေရောနောက်ကပုံစံတွေလည်းပြောင်းသွားမယ်ပြီးတော့အမတ်တရအနေနဲ့ဆိုရင်ကျတော့အဲအိုက်ကရိုက်တုန်းကတော့မခိယောကိုကနှစ်ယောက်လုံးကအပြိုဘွားပေါ့နော်အခုကတော့နှစ်ယောက်လုံးကအိမ်အောင်တဲ့ကလေးမေဖြစ်နေအဲ့ဒါတော့အမတ်တရပါဟုတ်အဲနှစ်ယောက်လုံးကတပြိုင်တည်းဆိုတော့လေပြောပြရည်ဟုတ်အဲဒီဇာကားကတော်တော်ကြီးရတယ်ပြောလဲပြောပြရကောင်းနေပြီးတော့ပါဝင်တဲ့ဒီဇက်ဆောင်ကြီးအကုန်လုံးကလည်းအရန်ဟိုမိုက်စားရည်ပဲမနော်တကယ်ကိုပိုင်စားကားလေးကအောင်မြင်မယ်လို့လည်းမျှော်လင့်ပါတယ်ကိုကိုရိုင်းလည်းသဘောချတယ်ပြီးတော့ပရိသတ်တွေအားလုံးကိုလည်းလာပြီးတော့အားပေးစားဖို့တော့လည်းဖိတ်ခေါ်ပါတယ်ရှင်ဟုတ်အခက်ခဲကတော့မရှိဘူးဘာလို့လဲဆိုတော့အကုန်လုံးကဝိုင်းတင်ပြီးကြတာဟိုကိုကအဲ့လိုဒရမာပဲရိုက်တဲ့လူဆိုတော့လေတို့ကလည်းကိုဟိုဆက်ခေါ်ပြီးကြတယ်ပေါ့နော်အဲ့အတွက်ဟိုရိုက်တော့ကတော့ခက်ခဲအများကြီးတော့မရှိခဲ့ပါဟုတ်ဟုတ်